ဟုတ်ပါလားအဲဟုတ်ပါလားဆိုတော့အတူတူရဲ့ပိုင်တဲ့ကတော့အခုပဲပါလိုက်ပါတယ်။အော်ကေ။အခုဝေးချာမအောင်မြေတို့မြေဝေးချာတဲ့အတွက်လည်းအလုပ်စီစဉ်ဖြတ်ချင်တာ။ဟိုဖုတ်ပါနာဆိုတော့ကောက်ခေါ်မှတန်းတယ်။အဲ့လို့ဆိုတော့ပထမဆုံးစတွေ့ရဲ့မှာတော့ဟာကိုရောင်ရင်ချင်းရဲ့မှာဆိုတော့ခါကြတော့ကိုတော့ဘယ်နာမှလည်းမသိဘူးပေါ့ဆိုပြီးမှလည်းကြီးကိုရောင်ရင်ထွက်လာထွက်လာကိုကြောက်တာပေ
ခဏမှမှပြောပါဟောဦးလေးအဖေပြေးထွက်နေမယ်ဒီမှာလေးကနေသွားနေပြီးတော့အဲ့ဒါသဘောအရင်ကောင်းနေဆိုရက်အခုသူကတိသွားဟိုဘောနောသူပြောလဲပြောတယ်အဲ့ဒီနောက်ပိုင်းမှာကိုမုံစားလို့ရှင်ကိုရဝိတ်ချနေချင်းမှာအာငယ်ငါဝိတ်ချနေရတော့နိုးနိုးဆိုတခါကြည့်သွားတယ်နော်တော့မုတ်ဒီမှာလာအိမ်မှာငါဝိတ်ချနေရတော့နိုးနိုးဆိုတခါအဲ့လိုပြင်ပြန်ကြည့်သွားမှာနော်နောက်ပိုင်းပထမတည့်ရပါမယ်နော်နောက်ပိုင်းတော့အဲ့တော့စပယ်လာငယ်မှာတည့်ရမှာလေးရအောင်လာကိုယ်ဖာရေးတော့မောင်းပြေးတော့မလားအေးတော့လားအပြလို့ရှိရင်ကိုယ်ချက်ချောချက်ချောတဲ့မကိုယ်ဆူရှိဘောကိုယ်ရမှာမောင်းချက်ရရမှာမောင်းဝင်မယ်ဆိုမျိုးပါအဲ့လိုမျိုးပါအဲ့ဒါစုပယ်လာပြတော့မထင်သားဘူးအဲ့ဟောလေကျွန်တော်ရကိုမေတော်ရကြည့်ပြီးတော့ဘူးချတော့နူးနူးတောင်မလုပ်နိုင်ပဲပေါ့နော်သူရအစားရလဲစားပြီးတပ္ပရလဲပြောငါလည်းဝေးချနေလားငါလည်းဝေးချနေလားဘာလဲပေါ့နော်ဒီကလေးမလေးကမဟုတ်တော့မဟုတ်သေးဘူးလို့ပြချင်လို့ဖုန်းထွက်ပြီးပြောပြန်ပြီးဟောသူကောင်းလို့ရများတယ်နော်မဟုတ်ဘူးလေမင်းတို့ကကျွန်တော်ပြောအဲ့ဒါခုပန္နာလူနဲ့ဘုံပြောနေတာဟာဘယ်ဟုတ်မလဲသူကတနေ့တည်းခုပန္နာလူတွေမှာဆားတာမှာဆားတာအများကြီးပဲကျွန်တော်ကဝိတ်ချတဲ့အချိန်တိုင်းတော့သူကတနေ့တော့ပြန်တော့ဒါပေမဲ့လည်းဒုတိယတစ်ခေါက်တတိယတစ်ခေါက်တစ်ခေါက်ဆက်ချိန်မှာကိုလည်းမနေတော့တော့မှာမနေပါဘူးမနေနိုင်တော့အရှင်မလို့စားတော့တယ်မျက်နှာရှိမှပြရတယ်ကိုယ်ပူပူလေးတော့ပူပူလေးတော့ပါလေတကယ်ကိုယ်လုံးစားနေတော့ဒီမှာလေးကတော့တော့စေတနာကောင်းလားမသိဝိတ်ချလို့ထင်တယ်ပိုပြီးစေတနာကောင်းတယ်ဘာလို့ကိုယ်ဘာစားလဲကိုယ်စားချင်တော့သူကကြွေးမယ်ဆိုတာကြီးပဲဘာလို့လဲကိုယ်ဝိတ်ချမအောင်လို့သူမျိုးဝိတ်ချရတဲ့တွေ့လဲအလုံးစီစဉ်ဖြတ်ချင်တာကိုတည်းဖြတ်ဝမ်းမခံနိုင်ဘူးဆိုကိုရောကိုမင်းတော်ရင်တော့အများကြီးပေါ့နော်လို့ပိုင်းလေးလည်းကလုံးဝိုင်းစားကြစကားပြောကြဆိုပြောဖို့ကောင်းတယ်ဟုတ်တိုင်ပေါင်းညီနေပါအဲ့ဒါနောက်ဆုံးဖြစ်သူ့ကိုခုပန္နာလို့နာမည်ပေးလိုက်တယ်ဟောဆရာဦးသိန်းဟောင်းလည်းဆိုဆရာလို့ခုပန္နာဆိုတယ်ပေးလိုက်တယ်ဆိုဘာလို့လဲဆိုတော့အာဒီလိုလွယ်ပဲဆရာရဲ့ဆိုအာသူကလည်းခုပန္နာပဲသူရင်းသူရင်းချင်းရွှေမခွင်းသူရင်းချင်းရွှေမခေါ်ဆိုလို့ရှိရင်ခုပန္နာရေးအဲခုပန္နာရေးဆိုတာသူကသူ့ရဲ့ဘိုင်နဲ့ကတော့ခုပန္နာပဲဘိုင်းနင်တို့ရှုတင်မှာရှိမရှိဦးလဲအပြည့်အနေဘယ်လိုလိုက်ကြည့်လဲဆိုခုပန္နာစမိန်လေးရေးဘိုင်နာရရအောင်ရှေးရောက်နေပြီပဲရှုတင်ဝါခုပန္နာမြောင်းအောင်ရှေးမြောင်းသေးနေဘောနော်ရောက်ရှင်လာကြတော့တဏှာရေးကနေပြီးအများကြီးမှာစားရတယ်လေလုံးဆောင်ဝင်ရင်ပြစ်ပြစ်ဒီဆိုင်အေးဒီဆိုင်မို့လို့မှာစားလာပြောကိုစားချင်အောင်ကိုကအဲ့လိုဆွဲစားကိုကြီးဒီမှာနေဖုန်းနဲ့ပိုင်းတက်ကောင်းရတယ်ကိုယ့်ခုချင်မှာစားလိုက်ဘာလို့လုံးတက်တာမှာတော့သုံးမဖို့မှာမကောင်းရောအဲ့ဒါလောကဟုတ်တယ်ကျွန်တော်မတော်ဘူးစားချင်တာတခုရှိလို့ရှိရင်ချွေးလို့ရှာချွေးလို့ရှာသူ့ကတော့ရှာသူ့ကတော့ဘာမှမကောင်းဘူးလို့ဆိုတော့အများကြီးတက်တာတော့ဒါဒက်တီကလည်းတက်တာဆိုတော့သူ့ပဲမကောင်းဘူးလို့ဆိုတော့ပေးတယ်လို့အခုချိန်တော့လာပြောအမေကလည်းနားမှာမရှိတယ်မဲ့ကိုကြီးအောင်ရဲ့လည်းဆိုတော့ပဲချိန်မစိုးဝေကန်းပါပဲကိုကိုလည်းဆိုတော့စားလေးတောင်းလေးရဲ့လည်းတော်တော်ပြောပါဟောအာညီမလေးနဲ့ကဒါပထမအောင်ဆုံးစုပ်ဘူးတာပေါ့နော်ဒါညီမလေးရဲ့ကျွန်တော်ရဲ့ညီမကိုကိုနဲ့ကတော့ကျွန်တော်နဲ့ကတော့ညီမကိုကြားတဲ့နေ့မှာစုပ်ဘူးတယ်အဲတော့ညီမနဲ့ကတော့တော်တော်လေးချစ်ဖို့ကောင်းပါတယ်ကျွန်တော်လည်းလိန်ပါကြပါတယ်အလုပ်ကိုလည်းဒီချာလေးကျူးစားကြတဲ့လူတွေပါနောက်အလုပ်ဒီပါတယ်ညီမလေးနဲ့လည်းစုံညီမလေးလို့ပြောကြပါဘူးမိုးလေးတူစားချင်ပါလေဟိုလည်းစားချင်ပါသေးတယ်ဘာလို့ကျွန်တော်လည်းမုတ်ကြိုက်တဲ့လူတွေလေမိုးလည်းစားချင်ပါသေးတယ်ကျွေးနော်ကျွေးကျွေးနော်အမြဲကျွေးသလားနော်မဖြစ်ဆိုဝေးချအောင်ပါကိုရကိုရှင်းနေလေးရလေဝေးချရင်လည်းပြောသေးတယ်နင်စားလိုက်ပြန်ပြီအော်လေအဲ့တူကြည့်ပြီကွာကျွန်တော်ဝေးချပဲလည်းပြောသေးတယ်မာလာမနေဘူးတကယ်ပြောတာဗျာကျွန်တော်မှတ်တမ်းတင်ထားပြီးတော့ပြလိုက်ချင်တယ်မာလာအဲ့ဒီလေး၅၆ခေါက်လာတကယ်မလဲဘူးငါကတော့မင်းကလေးမလို့အစားမြေကုန်စားနေတာအဲ့တော့တကယ်ကရေခဲမှုလို့ပြောစိတ်ထဲမှာအရေခဲမှုကြီးရောပြစားချက်တကယ်ကတော့ဒီမို့လို့ပြောဒီမို့စားချက်လာဆိုအဲ့လိုမျိုးကတော့ကိုလိုအစားချက်တဲ့သူကြီးလေကိုကအဲ့လိုမျိုးအားပေးရင်ငညာစားပါဝါတာပြန်ချလို့ရတယ်ဘုံတော့ကိုစားချင်တဲ့အချိန်ကိုစားရမှာကိုစားလိုက်ရပီတီနဲ့ခံရတဲ့ကဘာနဲ့မှမလဲနိုင်ဘူးပြောရွှင်တော့ဘုံတော့ဒီကမှုစားကြည့်လို့ဆိုရင်မင်းရေမှုစားလိုက်ရတယ်။မလာမောချိန်စားကြည့်လိုက်ချင်တယ်မလာမောချိန်စားလိုက်ရတယ်။အဲ့ပြရှင်ကဘာလည်းမမလဲနိုင်ဘူးလို့မင်းများစားကြပါ။တော်တော်မင်းများစားမှအားရှိမှာလို့အစားတော့ကျွန်တော်တို့ကိုကြီးမလို့မပါဘူး။အစားတော့ကတော့စားတော့နည်းနည်းတည့်တယ်ပေါ့နော်။စားစားကြရတယ်တကယ်တည်းကျမကြီးတယ်လို့
ောက်ပါတယ်ဒါပေမဲ့ကျမလေးညီမလိုပါတယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်